마시고도 안 돼요, 의아나? 멜레니 마오네나 지나로 오케이 봐. 스노라 TV 자마자 멜레로 아, 맨 뽀라래 거기 꾸인장 와나? 알로 멜라마 어두에 어두에 민람이 지오지 라마도 이들어요. 민이야 후 폰에 스미 화를 아쿠아 ที่พ่อเนี่ยเปลี่ยนเลยอ้าวก้าวนี่แหละเปลี่ยนวินเปลี่ยนจ้ะล้อนี่จ้ะบ่ามีมั่งบ่ดีบ่เปียเอาเด้อลูกนี่ญาณนี่แหละเราน่ะแน่ปีมาตั้วลื่นน่ะเปียบ่มีเอ้ยไม่เป็นเอ้ยจ้องจ้ะเหมียวนี่มาว่าเด้อเนาะโคบ่าละบ่าเอ้าจ้ะอ่าเอาเก๋มาเนาะ จองแล้วด่ายกูทุบอ่ะเปียจีเยล่ะเปียไลน์นี่จีเยล่ะเราจะเล่นเยอะจีว่ะเก๋ซาวิโทมัสโทมัสเฮ้ยซาวิเนาะมาเล่นต่อดีโบนี่ไลน์นี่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 ซาวิเนาะมาเล่นต่อดีโบ
1 ละบาครับ1ละบาครับเปปวยเลยสรุปตุ๊ดกับบลูไม่ไปเยอะท่องเปวะเฮ้ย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 
哦呀，那不要了呗，加进你，加进你嘛，不要我们家那个。OK， 这是嘛那个？哎，不要用那个，那个，一来的就那点嘞，别随便买喏。搞那个。完了啊！该不我这三十包里面那个？完哦吧的。哎，过两天没压的包喏。OK， 这是哪里的？没压的有功劳的人哦。这个剪完了干嘛的呀？来哥，来哥，来哥！干嘛的？猪啊！猪啊！来哥！好的，来嘛哥！那叫的。这那那那没钱了都。没压力哇，姑娘嘞，喏。哇！哎呀！OK， 继续干嘛来着？把照看好吧，大家。大家，派内，你不会弄派内的吧？会的吧？你要哪了？都在
ငပိုင်ရောတော့နည်းနည်းလေးခြေခွင်းချင်းပြတော့နှစ်အောင်လုံးအားနေတယ်ဗျာမတ်တူဝိုင်းတော့တူအောင်ပါဟုတ်တယ်ကုလားလေးမရတော့ဘူးเนาะတော့တယ်မရသေးပါဘူးเนาะရရင်ကျွန်တော်ပြောရင်းမယ်အပေးပါเนาะငပိုင်တို့လည်းကောင်းတယ်เนาะကပလူလည်းကောင်းတယ်ဗျနှစ်ပတ်လုံးရှိရတာသိပြီလေဘယ်လိုကြမလို့ပါလဲတော့ပါမတ်တူဝိုင်းကရရနော်ဒီခုတော့မရတော့ဘူးကြနော်ဒီတော့ဇက်ဇက်3 2ပါဗျာဟုတ်ကဲ့ပါကိုချက်တဲ့လူအပေးလို့ရရနော်ကတ်တယ်3 2ပါ3 ပါဆက်ပဲချိန်ပါဗျာနော်တရားပွဲနောက်ပွဲတွေရှိရနော်တရားပွဲတွေမတ်တူဝိုင်း3 over 3 over ဗျာဆောင်းနေတာချိန်နေမှာမဟုတ်ဘူးဆောင်းနေတာမတ်တူဝိုင်းဟုတ်ကဲ့ပါကဲပါ။ရရပါအစ်စ်အစ်စ်။ဟုတ်ကဲ့ပါအားပေးပါနှစ်ဖက်လုံးချက်တဲ့ဘက်ကိုနော်။နန်းတရအားပေးရ။ဟေးဟေကလေးကလေးပြီဟုတ်ပါတယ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 ်3 3
ok ba ku mo a pe ba no a mye no lai ka ba ba le no lai ba ba le ba ¿Qué es lo que se llama? ¿Qué es lo que se llama?
ไปไปได้16เท่าบาทเลยเนาะ
ဝင်နော်တပွဲထဲမှာနောက်တစ်ပွဲရှိသေးတယ်နော်တူတူอ่ะအားလုံးတင်းနဲ့တင်းငမြောက်ကပ်မှုချက်ပေါက်နှစ်ပွဲရှိပါတယ်နောက်ထပ်နော်အားလုံး၄ပွဲပါ၁၀ပွဲပေးပါရနော်ရာသမားတွေအကုန်လုံးအားပေးပါနော်ဟုတ်ပါတယ်တောင်းစားရင်နောက်ထပ်ပွဲရှိသေးနောက်တစ်ပွဲရှိသေးနော်ဒီတူတူပွဲပဲနောက်တစ်ပွဲရှိပါတယ်ဟေးဟောစာပေချိန်ပါလားဟောပါတယ်ငပိုင်းရှင်းမဲ့စာပေလေးနော်ကပလူအန်အန်ထုတ်ပြရတာလက်တော့好好好
လက်ဖို့ရတယ ได้สิครับไอ้มื้อนี้ต้องจับมาแล้วก็ปาเลยเนาะแล้วที่ปีนได้มาเดี๋ยวอยู่ก่อนเดี๋ยวอยู่ก่อนเฮ้ยโหยโหยนี่มาเปล่ามั้ยอ่ะไอ้เบนเฮ้ยนี่สิเบนโผล่แล้วเบนมาနှလုံးမိပါပါဟုတ်တယ်ကြာသုံးသုံးမှာသုံးသုံးမှာပါစားအောင်ခံပါတော့တော်လေးပพอมทุบาเนี่ยแหละกวยตีน่ะเอซีจีบาเนี่ยอ๋อตุ๊ดเอายองเองอุปยองกระแลกုံเลยตู้เยชินเนี่ยตั่วเนี่ยตู่ชื่อบาเลยนะโหเราก็ไลฟ์ไม่ลื่นหรอกดาป่วนเลยบอกเลยชินต้องๆมาဆိုလို့ရှင်ใจได้หนูด้วยตะเยรู้တော့มาตู่နိုင်ท่าล่ะตะเยรู้มินทายูเจ้าเสียรู้ต้องๆนี่တော့ตู่နိုင်ท่าล่ะตะเยคุยปุดูเนตุ๊ดจับปอกกับลูตุ๊ดกับลูตอเซนကုန်နိုင်ထားတာဗျာဘာသာအခိုင်အမာတချင်းတော်ကောင်းပါလေကျွန်တော်ပြောတာလေကျွန်တော်စားထဲမှာလေကျွန်တော်ရေးထားတဲ့အမွန့်တင်ထားတဲ့စားထဲမှာလေကြည့်ပါသုံးသုံးမှာကျွန်တော်ပြောထားတာနှစ်နှစ်မှာအားရတဲ့အားရတယ်ဟုတ်တယ်နော်လက်ကနေမတက်သေးဘူးဗျာနော်လက်ကတမတ်တက်သွားပြီလက်ပိုက်ဖြစ်သွားပြီဗျာဖောင်းထုတ်ဖို့ပဲတိတ်ပြီးတော့စိတ်ထဲထည့်မလာပါဘူးကောင်းတော့ကောင်းပါရဲ့ကောင်းပါရဲ့သူကလည်းသူရေတော့သူကလည်းသူတည်ယူသွားရင်တော့ဘာမှမဖြစ်သူကလည်းတည်ဝဲမှာတပွဲပဲရှိတော့တော့ဆော့နေတော့လစ်ပိုင်ရှိတော့လစ်ကိုပြန်အားလို့သူတို့မဆဲကြပါလေအဆင်ပြေလို့ကြည့်ကြပါနော်ကစားသမားတော့တစ်ဖက်နဲ့တစ်ဖက်ဒီလိုပါပဲညိုလိုက်တားလိုက်အဲ့စတော့เลียปวยด้วยยงเน้ดิโลบ่เนาะตรุตรีดิโซปาดาออกกันเนี่ยก้าวมาเนาะเนี่ยพุทธะงงๆเล็กชื่อว่าดิยะจิอ่ะชื่อเนาะเอาบาดิกูฮะไอโฟนเนี่ยหล่นน่ะบ่เนาะเอ้ยพี่ซีเนี่ยเฮ้ยก็นี่แหละดอกแท้มั้ยไฟละบาไฟละบาစီရစီရအပေးပါနှစ်ဖက်လုံးအားပေးပါနော်အပိုင်ရထအောင်လည်းကောင်းပါရနော်တက်တယ်ပြီးကြတယ်အားပေးပါနော်ဖိုင်လဲပါဗျจ่าเลยป่ะดาไหนป่วยเราเนาะกูก็ดิเป้เฮ้ยโหไฟละบาไฟละบาจ้ะบ่มาเปียวเมียได้บ่จ้ะไฟซี้ตอลุไดกูทูอ่ะพองแท้มาเลยเนาะ
နေသားတဲ့ဒိုင်းတယောက်လည်းမပါပါဘူးနော်ငပိုင်နေရတဲ့အောင်တော်စင်ကလေးလေးတော်စင်ကလေးလေးကိုငပိုင်ရတဲ့အောင်ကတ်မရပါဘူးဗျဒါသူတို့ကွင်းမှာဆိုသူတို့ဒါဆောက်လို့ရမယ်ဒီဘက်ရန်ကုန်ကွင်းမှာဆိုရန်ကုန်မှာဆိုရန်ကုန်ကွင်းမှာဆိုရင်ကတ်မရဘူးဗျဒီဘက်ကွင်းနေမှာဆိုလို့ရင်တော်စင်စာမင်းလေးတွေပြီးတယ်ဟုတ်တယ်သူတရိုင်းနေတယ်နော်ဟုတ်တယ်နှစ်ဖက်လုံးအားပေးပါကိုရှင်းကိုနော်နှစ်ဖက်လုံးကောင်းတယ်ဒါကြည့်တာပါလို့ဒါကြည့်တာဒီအစင်ပါရအားပါတယ်ဒါလေးရှိပါတယ်ဒီသူတာ18နှစ်ကျော်ပဲရှိပါတယ်ဟဲ့ဟဲ့ဟဲ့ပါ1 5ပါတော့ကျဲတဲ့ကစားသမားအပေးပါမဆဲရင်ရပြီကစားသမားတွေကိုမဆဲပါနဲ့နော်ဘာလဲဆက်ကမှပါ5 1မှာ5 11မှာညာနော်ဟုတ်ပါတယ်တောင်သားတွေအပေးပါမတိုင်ရဲထအောင်ရမ်းကြောင်းရနော်1 5ပါစက်ကမှ5မှတ်ပါဗကမ်းမြောက်လို့တော်စင်ကလေးလေးကိုကောင်းပါလေ။ရရရ။ဘာတောင်းတာ။ကောင်းပါပြီ။ဟောတော့ဒီတော့ဒီပြတ်ကုန်လား။ဒီတော့ကိသူကလည်းချင်းတယ်ပါလို့မိလို့ရင်တော့ရတဲ့အောင်ဆယ်လုံးတလုံးမမီဘူးဗျလက်ကိုသွားစောင့်ပြီးတော့ဟုတ်ပါတယ်လက်နဲ့ပေါ့လက်နဲ့ပေါ့တော့လက်နဲ့တော့အမှားတော့ရှိတာလေဒီလိုအားပေးနော်ကိုတည်းကကစားသမားအားပေးလို့ရပါတယ်နော်ကစားသမားတွေကိုဆဲကြပါဘာဆွဲပစ်တာလေးနည်းနည်းအားနေသေးတော့ရှင်တွန်းကံမို့ကြတော့တိတ်တော့ဒီလေးလေးဘာလို့လဲဗျာမမဆဲပါဘူးကိုတည်းကကစားသမားကိုအားပေးပါလားဟုတ်ကဲ့ဒီပါတော့ငါ့ကိုကောင်းနဲ့ခေါ်လို့ရတယ်တော့ကောင်းပါအပိုင်ရတော့မြန်တယ်ဗျ7 1ပါဗျဟုတ်ကောင်းပါရဲ့ဟုတ်ပါတယ်ဟုတ်ပါတယ်ကောင်းပါရဲ့မြန်လာပါကြီးကအေးဝမ်းပါဗျအမှတ်တက်လာပါကြီးအော်တစ်ဖက်ဆက်ပြောနေမှာမဟုတ်ဘူးလေကျွန်တော်အားနေတဲ့နေရာပေါ့အားနေတဲ့အားနေနေလို့ကအားပြည့်နေတယ်ကျွန်တော်ငပိုင်ရတဲ့အောင်လို့စော်ကားလို့ပြောနေမှာမဟုတ်ဘူးခုနတော်စင်ကလေးနဲ့တော်စင်ကလေးလေးဆိုရင်မလွယ်ပါဘူးတော်စင်စာမင်းလေးတွေပြီးတယ်ဟုတ်ပါတယ်ငပိုင်တော့ကလူတွေကသူ့တက်ကလူတွေပဲဗျာနော်ဟုတ်တယ်နှစ်ဖက်လုံးအားပေးပါရနော်ပါတော့ကိုကောင်းတယ်အစ်စ်ဟုတ်ပါပါဟုတ်ပါပါ
တော့ကြည့်လို့ကောင်းမယ်ဗျဒုတိယဘောကျရင်ဒုတိယဘောကဒီတက်ပိုကောင်းမယ်နော် 1 8ပโอเคครับครับอ๋อจ้าตะกะอกงจ้าตะกะก็เราไอ้ตัวเราไม่ป่าวครับดีอะพุตุระตระเราเราเนี่ยดาโอ้ลงกระได้3นิดแล้วนะครับตัวเราตีได้แล้ว3นิดสนิทแล้วดียางโกป่วยตู้สรแล้วเลยเป็นเราขอลาให้โหအခုတော့ဒီအမြင့်နန်းနေနဲ့ခက်ရတာကျွန်တော်ဘတ်လိုက်ပြီးတော့ပြောရလဲမဟုတ်ဘူးအခုကျွန်တော်ဒီမှာကြေးကစားတဲ့လူတွေကဘယ်ဘွဲအကြိုက်လဲဘလို့အကြိုက်လဲဆိုရင်ကျွန်တော်အကြိုက်တယ်ပုံမှန်လိုက်ဆိုရင်ငပိုင်ရဲတဲ့ဟောင်းအကြိုက်တယ်ဒါပေမဲ့ကျွန်တော်အပင်းကျွန်တော်ကသူတာတို့ပဲအပင်းပါတော့ကျွန်တော်တို့ကဖြစ်မလာဘူးကြာအရင်ကချွန်းချားထဲမှာဟိုဟာဖြစ်နေတဲ့ဒိုင်နေမဟုတ်ပါဘူးကြာကျွန်တော်တို့အစီအစဉ်တင်ဆက်ဆိုတော့ကျွန်တော်တို့ကဒိုင်မဟုတ်ပါဘူးကြာကိုတိုက်ပြီးလို့ကိုအနေကိုအားနေပါဘူးဒီမှာကျွန်တော်တို့ကလိုက်ပြီးတော့ဖောင်းထုတ်နေကြပါဒါနှစ်ပတ်တည်းအကုန်လုံးကျွန်တော်တို့ကယူတီလေးစားပြီးသားပဲကိုကငါ့ဘာရဲတောင်းနေဆိုတော့ကျွန်တော်တို့လည်းအတူတူဒါချင်းချင်းစကားပြောနေကြတယ်လူတွေပါကျွန်တော်ချင်းချင်းရင်းနေတဲ့လူတွေအေးဆေးပါပဲสีตาตลอดเลยก็ไม่สั่งอ่ะตลอดลงอกงก้าวหน่อยอ่ะสุชาติเราไม่รู้อ่ะเนาะไลน์มาជីได้ไอ้ตัวเดียวสุชาติอ่ะเนาะစင်ညာပွင့်နေတော့ပြိတဲ့စင်ညာပွင့်နေတော့ကျွန်တော်ဘာသမားတော့မကြောက်ဝမ်းအောပါဗျာဘယ်လုံးကျွန်တော်တို့စူးချတာဖြစ်ပါတယ်ဘယ်လုံးစူးချတာဖြစ်ပါတယ်ခုနကသူတာနဲ့ကပ်ပြီးစူးချပြီးတော့အခုမပိုင်နဲ့ရဲထောင်းအောင်လို့စူးချခြင်းဖြစ်ပါတယ်အားလုံးဘာလို့ဒီပြည်တော်ရောက်လဲကပ်လို့ဆက်ပြီးတော့လုံးလုံးနဲ့ပြေးကြတာပါSorry.
မဲ့ပုံသားလေးအများကြီးရှိလာပြီခုငါပိုင်ရွှေဆိုရင်ဟိုမှာတော်တော်ကြီးက50ကျတယ်ရွှေဆိုရင်လည်း40ရသွားပြီဒါဆိုတက်တက်ရှုံးရှုံးနေတယ်ကိုလူကိုရတယ်အဲ့ကြတော့ကစားသမားတွေဒါမျိုးပေါ်ပေါ်နေနေကစားဖို့ကျွန်တော်တို့ဆိုင်းတော့လိုက်ကြပိတ်ခေါ်ပါတယ်ဟယ်လိုဟယ်လိုကျော်တာသူလေ၄သိန်းအပိုင်းတော့၅သိန်းဖြစ်ပါတယ်ဗျအားလုံး၉သိန်းပါဗပွဲကြည့်ကောင်းနေပြီနော်စတမတ်စတမတ်ပါအာဝေကာရာပါလေဟေးသူSa
က်ကနေပြီးတော့ဟုတ်တယ်နော်6မိနစ်7မိနစ်လိုက်လာတော့ကြာတော့နော်ဟုတ်ပါနောက်ဘက်ကျရှင်းအောင်လုပ်ပေးမယ်နော်အခုအဆင်ပြေတယ်လက်ဆိုင်လို့တချက်ထောက်ပေးရတာ1 point မှာပြထောက်ပါသွားနေသူပြန်သွားတယ်ဟိုကသဘောကျတာသူကသွားနေသူပြန်တက်သွားတယ်လုံးလေးဆိုရင်ဒါလုံးဝအကြည့်လို့အနိုင်လို့ပါ point 1မှာ
သိသိကြပါတယ်ဗျာသိသိကြပါတယ်ဗျာဒီဘွဲမှာသူနိုင်သွားတဲ့အတွက်ကြောင့်လို့ဒုတိယဘွဲထိတ်ကျုံးသွားတယ6:17နာရီလိုက်လာတာဗျာเนาะဒီဘွဲကငပိုင်လို့နိုင်ရပါလားโอเคနောက်ဘွဲထပ်လွှင့်ပြပါမယ်ဗျာเนาะနောက်ဘွဲထပ်လွှင့်မယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးပြန်ကြည့်ပြကြပါအားပေးကြပါရစေเนาะ